ဆိုတော့ကျွန်တော်တို့ပရိသတ်တွေအကုန်လုံးသတိထားမိတယ်လို့ပဲမန်ချက်စတာယူနိုက်တက်ကကျွန်တော်တို့ဒီ FA ဘလာမတိုင်ခင်မှာမော်ရီစီယိုပိုချက်တီနိုတို့နဲ့ကျွန်တော်တို့တွေ့တယ်ခရီမကင်းနာတို့နဲ့စကားတွေကျွန်တော်တို့ပြောတယ်ဆိုတော့ FA ဘလာလည်းပြီးသွားရောအေရစ်တန်ဟန်ရဲ့အနာဂတ်အခုချိန်ကြီးကျွန်တော်တို့ရှင်းရှင်းလင်းလင်းမသိရသေးဘူးသောမက်စ်တူချင်နဲ့မိုနာကိုမှာပြီးခဲ့တဲ့အင်ကာနီကကျွန်တော်တို့စာချင်းတို့တွေ့တယ်ဆိုတော့ဒီသတင်းတွေကမင်းညာကပဲတောက်ချောက်ပေါက်လာပြီးတော့လက်ရှိအချိန်ထိပေါ့နော်ကျွန်တော်တို့ဒီကြည်ရတဲ့လောက်စာဂျင်ရက်ကလစ်တို့ရဲ့ဘက်ကရပူရီယာဆိုလို့ချင်းဒါတွေကို public ကိုပေါက်မသွားစေချင်ဘူးပြဿနာက public မှာပေါက်ကြားသွားပြီးတော့တကယ်ကောင်းတဲ့ဒီ the time တို့ဒီ athletic တို့เนาะပြီးလို့ရှိရင် mike keegan တို့ကပါ report ဒီဘာလဲ confirm နေလောက်လာပြီးတော့ ineos ရဲ့ဘက်ကတော်တော်ကိုပေါက်နေတယ်ပေါ့ဘာကြောင့်လဲဒေါ်လာထွက်နေတယ်ဘာလို့လဲဆိုတော့သူတို့ဒီ low yet တွေကို public ကိုကြားမသွားစေချင်လို့ဆိုတော့ဒီနေရာမှာစာဂျင်တို့ရဲ့ low yet တွေကတော်တော်ကိုအဆင်မပြေဖြစ်နေတယ်ပေါ့ထားပါတော့ဗျာကျွန်တော်တို့ဒါဟာဘယ်လိုပြောမလဲလက်ရှိနီးပြဖြစ်တဲ့ကျွန်တော်တို့ဒီ every turn ဟာကိုဘယ်လိုပြောလဲဆိုတော့ကျွန်တော်တို့ဒါ respect မရှိတဲ့လုပ်ရမျိုးတွေပေါ့ကျွန်တော်တို့ကတော့ထားပါတော့ဗျာအသင်းတွက်ကောင်းတဲ့လုပ်ရမှန်တယ်များကျွန်တော်တို့ကြိုက်တယ်ဖြစ်စီမကြိုက်တယ်ဖြစ်စီကိုရီးယားအသင်းကိုအားပေးတဲ့အတွက်ဒါတော့ကျွန်တော်တို့အနေနဲ့ထောက်ခံတာပါညာတိတယ်မလားနော်အားပေးတာပါညာရှိကောင်းရှိရမှာပေါ့ဒါပေမဲ့လို့လက်ရှိအချိန်ထိနီးပြဖြစ်တဲ့ every turn ဟာရဲ့အနာဂတ်ကို clarify မလုပ်သေးဘူးဘာလုပ်မှလဲကျွန်တော်မသိဘူးတဟားနဲ့ပတ်သက်ပြီးတော့သူတို့ဆက်ထားမှလားသူတို့နင်းဘာလဲဒီထုတ်ပြမှာလားကျွန်တော်တို့ဘာမှမသိရသေးဘူးဘာမှမသိရသေးဘူးဒါပေမဲ့လို့သူတို့လုပ်ရက်တွေကိုကျွန်တော်ကြည့်ရင်သိနိုင်တယ်ကျွန်တော်တို့ every day ကိုဆက်ထားခြင်းနဲ့ဆိုတဲ့စိတ်ရှိရင် Thomas Tuchel ကိုတွေ့ရအကြောင်းမရှိဘူး Mauricio Pochettino ကိုတွေ့ရအကြောင်းမရှိလို့ Kieran McKinnon နဲ့စကားပြောရအကြောင်းကြီးကျွန်တော်မရှိဘူးဒါပေမဲ့လို့လက်ရှိမှာဆိုလို့ချင်း McKinnon က Ipswich နဲ့စာချုပ်တရင်တိုးသွားပြီ Thomas Tuchel ကစာချင်းနဲ့ထိတ်တိုက်တွေ့ဆုံအပြီးမှာနီးပြအဖြစ်ကနေခဏ management ကနေခဏအနားယူဖို့သူဆုံးဖြတ်ခဲ့တယ်မော်ရီစီယိုပူချက်တီနဲ့ဟာနီးပြဖြစ်လာဖို့တတားအချင်းညီမကောင်းတော့ဘူးဆိုတော့လက်ရှိမှာအင်္ဂလန်ကိုတာဝန်ယူနေတဲ့ Gareth Southgate နဲ့ကျွန်တော်တို့ဘယ်တော့ဒါအပြင်စိတ်ဝင်စားတယ်ဆိုပြီးတော့တင်းထွက်နေတဲ့ကျွန်တော် Robert Dzabi ဒါပဲရှိတော့တာလက်ရှိဈေးကွက်ထဲမှာ Eric Ten Hag နဲ့ပူကောင်းအောင်လုပ်ပြနိုင်မယ့်နီးပြမျိုးသူတို့မမြင်သေးတဲ့သဘောမျိုးပဲဆိုတော့ခါကျတော့တကယ်လို့ငါတို့ရွေးချယ်စရာမရှိတဲ့နောက်ပိုင်းကျမှပဲ Ten Hag ကိုဆက်ထားမယ်ကွာဆိုရင် Eric Ten Hag နဲ့ Ten Hag ရဲ့ကိုယ်စားလှယ်တွေတာဝန်ရှိသူတွေရဲ့ဘက်မှာဘလူးခံယူချက်မျိုးတွေဖြစ်လာမလဲကျွန်တော်မနက်က live မှာလည်းကျွန်တော်ပြောခဲ့လို့ပဲဒါဟာ Bayern Munich ရဲ့လုပ်ရည်တွေနဲ့ခက်ဆင်ဆင်ဖြစ်နေတယ် Bayern Munich က Thomas Tuchel နဲ့နှစ်ဦးသဘောတူလမ်းခွဲခဲ့တယ်ပြီးရဲ့ဖြစ်ပေါ်လာလာမှာဒါပေမဲ့လည်းလို့ပေါ့နော်ကျွန်တော်တို့အနေနဲ့ Bayern Munich ရဲ့ဘက်ကနီးပြတွေအမျိုးမျိုးရှာတယ်သူတို့ကိုညင်းသွားကြတယ်၄၅၆ရောက်လောက်ညင်းတယ်ညင်းတဲ့နောက်ပိုင်းမှာသူတို့တွေဟာတစ်နှစ်ကျွန်တော်တို့ကဒီဘာလဲဒီ Tuchel ကိုဆက်ထားဖို့တွေသူတို့ညှိနှိုင်းတယ် Tuchel ရဲ့ဘက်ကရှင်းရှင်းလေးရဲ့ရှိမှနီးပြတွေကိုဆက်ပြီးတော့ခံဖို့ကြိုးပမ်းနေပြီဆိုကြတဲ့ကငါဆက်ရှိဖို့အတွက်ဆိုတာမင်းတို့တဲ့ဦးစားပြီးမဟုတ်တော့ဘူးတကယ်လို့ငါကိုခုနှစ်ချီဆက်ရှိဖို့ကန့်လန့်လာပြီဆိုလို့ချင်းဒီတိုင်းတော့ငါမနေဘူးစာချုပ်တရနှစ်နှစ်တိုးရမယ်အဲ့ဒါဆိုလို့ချင်းတော့နေမယ်ဆိုတဲ့သဘောမျိုးဘာလို့လဲဆိုတော့တူချေဟာသဘောပေါက်တယ်သူ့ကိုတရားစီဆက်ထားပြီးတာနဲ့နောက်ရာသီကြလို့ရှိရင်ပိုကောင်းမဲ့နီးပြတွေသူတို့သဘောကျတဲ့နီးပြတွေရောက်လာရင် तू ကထွက်ရမှာဒါကို तू တီးပြီးသားဆိုတော့ရှင်းရှင်းလေးရဲ့အဲ့ဒီထွက်ရတဲ့အချိန်မှာစာချုပ်တရကကုန်းနေပြီတော့သူ့ကိုဘိုင်းမိနစ်တရဘက်ကလမ်းခွင့်ရင် तू ဘာမှရမှာမဟုတ်ဆိုတော့ရှင်းရှင်းလေးရဲ့စာချုပ်ဘိုင်းယားမြူနီယံဘက်ကမပေးနိုင်တဲ့အခါမှာတန်းစင်းသွားတဲ့ဘန်လီညိပြကိုအထင်ကြီးပြီးတော့ခေါ်တယ်။လက်ရှိမှာမန်ချက်စတာယူနိုက်တက်ကလည်းအဲ့လိုပဲပြဿနာကလက်ရှိပေါ့နော်ဘိုင်းယားမြူနီနဲ့မတူတာကဘိုင်ယန်ကသောမက်စ်တူချင်နဲ့လမ်းခွဲပြီးသွားပြီ။ပြဿနာမရှိသေးဘူးလမ်းခွဲပြီးသွားပြီ။သူတို့ကလမ်းခွဲပြီးသွားပြီဗျ။ငါတို့ကတော့နှစ်ကုန်ရင်လမ်းခွဲမယ်ဆိုပြီးသူတို့ပြောထားတာ။မန်ချက်စတာယူနိုက်တက်ကအဲ့လိုမဟုတ်ဘူး။အဲရစ်တန်ဟားရဲ့အနာဂတ်ကိုလည်းရှင်းရှင်းလင်းလင်းသူတို့မပြောဘူး။တန်ဟားကိုလည်းပြောမယ့်ပုံမရှိဘူး။ယူနိုက်တက်ကပရိသတ်တွေကိုလည်းကျွန်တော်တို့ဘာမှချပြထားခြင်းမရှိဘူး။အဲ့ဒါအပြင်ဘသူမှမသိအောင်လို့ဆိုပြီးတော့နောက်ပွဲမှာနီးပြတွေကိုကျွန်တော်တို့ပေါ့နော်ထိတ်တဲ့မျက်နှာချင်းဆိုင်တွေတွေ့တယ်။ပြဿနာကအဲ့ဒီနီးပြတွေကိုယ်တိုင်ကလည်းလက်ရှိမှာအချိန်ကြီးကမကောင်းကြဘူး။နီးပြတွေဖြစ်လာဖို့အချိန်ကြီးမနေသွားကြပြီ။ဒါကြီးက public ကိုပေါက်ကြားလာပြီးမှသူတို့တွေကဒေါသထွက်နေတယ်။ဆိုတော့ Eric Ten Hag ရဲ့ဘက်ကကြည့်ရင်သူတို့ငါ့ရဲ့အနာဂတ်ကိုရှင်းရှင်းလင်းလင်းပြောနေတယ်ဗျ။ထုတ်မှမင်းလည်းထုတ်လိုက်တော့ဗျာ။ Eric Ten Hag ကရှင်းရှင်းလင်းလင်း FA ဘလာပြီးကြတဲ့ကသူတို့ holiday တွေသွားနေပြီဆိုကြတဲ့ကသူနဲ့ပတ်သက်တာတွေကိုရှင်းရှင်းလင်းလင်းသိကျင်တယ်။ထုတ်မှမင်းထုတ်ဆက်ထားမှမင်းဆက်ထားဆိုတဲ့ပုံစံမျိုးစာချုပ်တွေဘာတွေသူတောင်းတာတွေဘာတွေမရှိဘူးเนาะကျွန်တော်တို့ report တွေရဆိုတော့ဒါဒီ Ineos ရဲ့ဘက်ကပေါ့เนาะကျွန်တော်တို့အစီအစဉ်ကိုရှိရလားပေါ့ Ineos ကကျွန်တော်တို့မှာပြက်သားတဲ့ vision ကိုကျွန်တော်တို့ရှိရလားပေါ့ဒါတွေကကျွန်တော်မေးခွန်းထုတ်စရာတွေဖြစ်လာပြီမှန်တယ်သူတို့ senior staff တွေခန့်ထားတာထားပါတော့ဗျာ Omar Barada တို့เนาะပြီးလို့ရှိရင်ကျွန်တော်တို့ဘာလဲ Sadie Brisford တို့ဟလားเนาะပြီးလို့ရှိရင်လက်ရှိမှာကျွန်တော် Jason Wilcox တို့တကယ်ကောင်းတဲ့ခန့်မှုတွေပါပြက်သနာကသူတို့ရဲ့လောက်ရတဲ့ရကျွန်တော်တို့ကြည့်ရမှာပြီးခဲ့တဲ့ကလပ်တွေမှာသူတို့ဘာပဲလှုပ်တာလှုပ်တာလက်ရှိဒီကလပ်မှာလှုပ်တဲ့လှုပ်ရက်တွေပဲကျွန်တော်ကြည့်ရမှာဟုတ်တယ်မလားဆိုတော့ဒီကလပ်အတွက်ရောက်လာတဲ့အချိန်မှာလှုပ်နေတဲ့လှုပ်ရက်တွေကပြက်သားချင်းနေကျွန်တော်ဘာမှတွေ့မနေရဘူးစီနီယာရိုးတွေခန့်နာတာကလွဲလို့ဆိုတော့ဘာဖြစ်လဲဆိုတော့လက်ရှိအေရစ်တန်ဟားရဲ့နေရာကို
နောက်ထပ်နီးပြတွေကိုသူဒီစာဘာလဲဒီအင်တာဗျူးလုပ်နေပြီဆိုကြတဲ့ကထုတ်ချင်နေပြီပြဿနာကနီးပြကိုရောပရိသတ်တွေကိုရောဒီထုတ်မဲ့အကြောင်းဘာမှချပြထားခြင်းမရှိဘူးကြည့်ရတာနောက်ဆုံးရွေးချယ်စရာမရှိငါတို့တန်ဟပဲဆက်ထားမယ်ကွာဆိုတဲ့ပုံစံမျိုးဖြစ်ကောင်းဖြစ်သွားနိုင်တယ်ဖြစ်ကောင်းဖြစ်သွားနိုင်တယ်ဟုတ်တယ်မလားဆိုတော့ဒါကြောင့်ပြောချင်တာကဗျာဒါကြီးကအဲရစ်တန်ဟရဲ့ဘက်ကကြည့်ရင်ဘယ်လိုပြောမလဲဆိုတဲ့အခါကျတော့လုံးဝ respect ရှိတဲ့လုပ်ရမျိုးကြီးဟုတ်မနေဘူးเนาะကျွန်တော် professional တွေစီကနေပြီးတော့ professional တဲ့လုပ်ရမျိုးကြီးကျွန်တော်ဟုတ်မနေဘူးဆိုတော့ Eric Ten Hag ကတော့ Lamet တရားကြီးဆက်ပြီးတော့ရှီကောင်းရှိမှာပေါ့အတင်းနဲ့စာရုပ်တင်ကြံနေသေးတယ်လို့အတင်းရဲ့ဘက်ကလည်းသူ့ကိုထုတ်ထားတာမဟုတ်ဘူးသူကလည်းထွက်ထားတာ resign တင်ထားတာမျိုးမဟုတ်ဘူးမလားအဲ့လိုမျိုးဆိုတော့နည်းနည်းတော့ကျွန်တော်စားရတယ်ပေါ့နော်အဲကြောင့်လက်ရှိမှာအခြေအနေတွေကကျွန်တော်တို့အနေနဲ့ဒီ Sergeant Radcliffe တို့ရဲ့ဘက်ကလောက်ရက်တွေကဘာမှပြက်ပြက်တသားမတည်သေးတဲ့ပုံစံမျိုးပါအခုကဈေးကွက်ထဲမှာရတဲ့ပလီနီးပြတွေအကုန်လုံးကိုလိုက်ချိတ်နေတာဒီနီးပြတွေမှာက profile တွေကတခြားစီ Roberto Di Zerbi Gareth Southgate Thomas Tuchel, Mauricio Pochettino, Kieran McKenna ဒီနီးပြတွေအကုန်လုံးကိုသူတို့လိုက်ချိန်နေတာ FA Player ဘောလူဝဲတင်မတိုင်ခင်ကရောအပြီးမှရောအကုန်လိုက်ချိန်နေတာစကားပြောတာတွေလည်းကျွန်တော်ရှိတာပဲပြဿနာကဘာလဲဆိုတဲ့အခါကျတော့ဒီနီးပြတွေအကုန်လုံးကမတူညီတဲ့ profile တွေမတူညီတဲ့ခံယူချက်တွေအများကြီးရှိတယ်ဆိုတော့ငါတို့ကတော့တန်ဟာကိုထုတ်ချင်တယ်ဒါပေမဲ့ဘယ်နီးပြကိုခန့်ရမှန်းဘယ်လိုနီးပြကိုခန့်ရမှန်းဘယ်လို profile ရှိတဲ့နီးပြကိုခန့်ရမှန်းသူတို့ကကောင်းကောင်းသဘောမပေါက်သေးတယ်လားသူတို့မှပြက်သားတဲ့ဆုံးဖြတ်ချက်ပြက်သားတဲ့ပလန်ရှိတယ်ဆိုလို့ရင်အဲ့ဒီပလန်တွေမှာအံဝင်ခွင့်ကြဖြစ်မဲ့နီးပြကိုပဲသူတို့လိုက်ရမှာပဲအခုကလည်းကျွန်တော်တို့ကစားမားတွေခေါ်သူလို့ဖြစ်နေပြီညာတော်မှန်ကစားမားတယောက်ငါတို့လက်လွတ်မှာဆိုလို့ဟိနောက်ထပ်တယောက်ထပ်ခေါ်မင်းကွာဒီကစားမားက direct winger လား creative winger လားသိတယ်မလားသူတို့မသိတော့ဘူးဒါဒီသူတို့ give me side ဖူပြသေးလားဆိုတော့အကုန်လုံးကငါတို့ကတော့ညာတော်မှန်ဖြစ်ရင်ပြီးရောဆိုတာမျိုးကျွန်တော်ဆွဆွခေါ်နေကြတော့တာဟုတ်တယ်မလားနော် counter attack အားသာတဲ့ညာတော်မှန်ကစားမားတယောက်ကကျွန်တော်တို့ ball playing position တွားကစားလို့ကျွန်တော်အဆင်မပြေတယ်လို့ပဲဆိုတော့လက်ရှိတရားကိုဒီလိုဖြစ်နေပြီအတင်းကနီးပြတွေခန့်ဖို့ကျူးပန်းနေနီးပြတွေမှာလည်း profile တွေကျွန်တော်ရှိပြီးသား ideology တွေကိုစီရှိပြီးသားမတူညီတဲ့ဟာတွေအများကြီးပဲဆိုတော့ဒါကိုသူတို့ဘက်က inioship ဘက်ကပြက်ပြက်သားသားဆုံးဖြတ်ရခြင်းမရှိသေးဘဲနဲ့ဈေးကွက်ထဲမှာရတဲ့နီးပြတွေအကုန်လုံးကိုလိုက်ချိတ်နေတာသူတို့မှာအစီအစဉ်မရှိဘူးပြက်သားတဲ့ vision မရှိဘူးဆိုတာပြနေသလားပေါ့နောက်ဆုံးမရဘူးကွာငါတို့ကတော့ဘာမှမမရလို့တန်ဟာကြီးကိုဆက်ထားရမယ် okay ဒါဆိုလို့ရှိရင်တန်ဟာကိုဆက်ထားဖို့ဆိုတော့ကရည်ရွယ်ချက်ထဲမှာပါမနေဘူးဆိုအသင်းတွက်လေသူတို့ကကောင်းတယ်လို့ထင်မနေဘူးအတယ်လို့အကယ်လို့အဲရစ်တန်ဟာကတကယ်အသင်းတွက်တင့်တော်တဲ့နီးပြားတယောက်ဖြစ်တယ်ကောင်းမွန်တဲ့နီးပြားတယောက်ဖြစ်တယ်လို့လေသူတို့ခံယူထားရင်နောက်ထပ်နီးပြားတွေချိန်တယ်အကြောင်းကိုမရှိတာနောက်နီးပြားတွေကိုချိန်နေပြီဆိုကြတဲ့ကတန်ဟာဟာသူတို့တွက်ကျွန်တော်လုံးဝအစီအစဉ်ထဲမှာမပါဘူးဆိုတာကျွန်တော်ခေါင်းအောင်သဘောပေါက်ထားပြီးသားရွေးချယ်စရာမရှိတော့တဲ့တုန်းဆက်ထားမယ်ဆိုလို့ရင်ဒါဟာသူတို့လုပ်ရမှာသူတို့ကြာဆုံးခဲ့တာပဲမန်ချက်စတာယူနိုက်တက်ကိုသူတို့အောက်ဆွဲချတာပဲရှင်းရှင်းလေးရဘာလို့လဲဆိုတာတန်ဟာဟာသူတို့ပလန်ထဲမှာမပါတာပလန်ထဲမှာပါတဲ့သူနဲ့ဆက်သွားစရာအကြောင်းမရှိဘူးလေဗျာရွေးချယ်စရာမှမရှိတော့တာဒါဆိုလို့ရှိရင်ရွေးချယ်စရာရှိတော့မှရအောင်ခန့်မှုကျူးပန်းလေတောမတ်စ်တူချေကိုတကယ်သဘောကျသလားတောမတ်စ်တူချေကသူတို့ရဲ့နီးစနစ်တွေမှာအံဝင်ခွင့်ချဖြစ်နေမယ်နီးပြမှုသူတို့ထင်သလားသူတို့သွားကျင်တဲ့ project နဲ့အံဝင်ခွင့်ချဖြစ်သလားသူတို့သဘောကျလား okay ဟုတ်ပြီရအောင်ခန့်ပါရှင်းရှင်းလေးရဟုတ်တယ်မလားမရခဲ့ဘူးဆိုလို့ရှိရင်တောမတ်စ်တူချေနဲ့ similar program ဖြစ်တဲ့နီးပြကိုခန့်ရမှာသူ edit အားကြီးကိုရွေးချယ်စရာမရှိလို့ဆက်ထားတော့မယ်ဆိုတာမျိုးကြီးကအတိတ်ပဲမရှိဘူးဟုတ်တယ်မလားဒါသူတို့ရွေးချယ်မှုတွေမှာဒီနီးပြပါမနေဘူးနောက်ဆုံးဘသူမှမရှိတော့ဘူးဆိုမှပဲဆက်ထားမယ်ဆိုတဲ့ပုံစံမျိုးဖြစ်နေတာဘလို့မှသူရဲ့လုပ်ရက်တွေကဟိုဘလူးပြောင်းဆိုတော့ခါကျတော့ဟိုအတင်းတွက်အကျိုးပြုမှန်တယ်ပဲအနေထိုင်မျိုးအတင်းတွက် clear vision ရှိနေတဲ့ပုံစံမျိုးကျွန်တော်တွေ့မနေရဘူးနောက်ဆုံးကြလို့ရှိရင်ဟောအခုဆိုလို့ရှိရင်ဗျာ Gareth Southgate ကိုခန့်ကျင်နေပါညာတရင်ကြီးကကြားနေပြန်ပြီ Gareth Southgate နဲ့ပတ်သက်လို့တာဝန်ရှိသူတွေရဲ့ဘက်ကလည်းလော့တင်မှာသဘောကျနေပြန်ပြီ Gareth Southgate ဒီအင်္ဂလန်ကိုသူတာဝန်ယူနေတယ်ဟုတ်တယ်မလားအင်္ဂလန်ကိုသူတာဝန်ယူနေတယ်အင်္ဂလန်နဲ့ပြီးမှပဲသူယူနိုက်တက်နဲ့စကားပြောချင်တယ်ဆိုတဲ့ပုံစံမျိုးအင်္ဂလန်ဘယ်ထိသွားမလဲကျွန်တော်မသိဘူးအင်္ဂလန်ဘယ်ထိသွားမလဲကျွန်တော်မသိဘူးဟုတ်တယ်မလားဆိုတော့ဘာတော့ဘယ်လိုလဲသွားမှာတော့မဟုတ်ပါနဲ့ finally သွားတယ်ဆိုလို့ထင်ချင်ဗျာ15ရက်နေမှာကျွန်တော်ဂျွန်လိုင်းလ15ရက်နေမှာပြီးမှာကျွန်တော်ကကြားထဲမှာဘာမှမလုပ်တော့ဘူးလားဒီတိုင်းကြီးပဲနီးပြမရှိသေးလို့ကစားမလိုက်လည်းမခေါ်ဘူးကွာဆိုတဲ့ပုံစံမျိုးကျွန်တော်ဆက်သွားရင်ဘယ်လိုသွားပြီးတော့ကျွန်တော်အတင်းကရှေ့ဆက်တော့မလဲဆိုတော့ဒါကြောင့်မနော်အတင်းရဲ့လုပ်ရက်တွေကတာဝန်ရှိသူတွေရဲ့လုပ်ရက်တွေကပြက်သားတာဘာမှမတွေ့ရဘူး clear vision clear structure ကျွန်တော်ဘာမှမတွေ့ရဘူးဆိုတော့ Thomas Tuchel ကိုတွေ့တယ်ဘာလို့လဲဆိုတော့ Gareth Southgate ဘာလဲဒီ Gareth Southgate ဒီသူတို့ရဲ့ဦးစားပေးဟုတ်ချင်မှာဟုတ်မှာတကယ်လို့ဟုတ်တယ်ဆိုလို့ရင် okay အင်္ဂလန်နဲ့ပြည်တီသူစောင့်ရင်စောင့်သွားမှာပဲကိုလူကအင်္ဂလန်ကမထွက်ဘူးသူကျွန်တော်ဘယ်လိုလုပ်မလဲဒါကြောင့်ဘာလို့ကျွန်တော်ကတော့လက်ရှိဂလီဘာလဲ Ineos ရဲ့လုပ်ရက်တွေကကျွန်တော်တို့အနေနဲ့ senior role တွေခန့်ထားတာတွေကအားကျစရာကောင်းတာမှန်ပြီမဲ့လို့လက်ရှိအသင်းနဲ့ပတ်သက်လို့နီးပြအပြောင်းလဲကြည့်ရင်တို့မှာဘာ vision မှမရှိတဲ့ပုံစံမျိုးပဲတို့ဘာမှရှေ့ဆက်ပြီးတော့ဘာလုပ်ချင်တယ်လဲဆိုတာတို့ကိုတို့ပြက်သားစရာပြက်သားပြက်ပြက်သားသားတီးရတဲ့ပုံစံမျိုးရှိမနေဘူးလို့ကျွန်တော်ထင်တယ်ဘာလို့လဲဆိုတော့တို့လောက်ရက်တွေကလက်ရှိနီးပြကိုလည်းအဲ့ဒီနီးပြနဲ့ပတ်သက်တဲ့အနာဂတ်ကိုပြက်ပြက်သားသားချပြထားခြင်းမရှိတယ်လို့နောက်ခံမဲ့နီးပြတွေမရဘူးမှမရှိတော့တဲ့အဆုံးအမမှာငါတို့မင်းနဲ့ဆက်သွားမယ်ပေါ့တကယ်လို့အဲ့ဒါသာအမှန်ဖြစ်လာမယ်ဆိုလို့ရှိရင်
ဒါဟာ Ineos ရဲ့ plan ဟုတ်မနေတော့ဘူးသူတို့ဟာသူတို့ရည်ရွယ်ထားတဲ့ plan ကိုရအောင်လုပ်ပြနိုင်ခြင်းမရှိဘူးဆိုတော့ဒါသည် failure ပဲဟုတ်တယ်မလားဆိုတော့ဒါကြောင့်ဘောနော်လက်ရှိ Ineos ကအသင်းကိုကျွန်တော်ဘာမှပြတ်သားတဲ့ vision ကြီးအနာဂတ်ကြီးလှုပ်ဆောင်တာတွေကျွန်တော်မြင်မနေရဘူးညီကလေးရောဘယ်လိုမြင်ရလဲဆွေးနွေးကြပါအောင်ကြည့်ကြည့်ပါမယ်ညီကများလုံးကိုကျေးဇူးများကြီးတင်ပါတယ်